မနေ့ကအကြံဖတ်စစ်တပ်ရဲ့လူစိတ်မရှိရဲ့လေတက်ဟာဆိုလို့ရှိရင်အရသာပြည်သူတွေကိုပဲတသက်တာဂတ်ထားပြီးတော့တိုက်ခိုက်မှုတွေအများကြီးပြုလုပ်ခဲ့ပါတယ်ဒေတာရှိနထိုးကြီးနန်ခမ်းဖေခုံစတဲ့နေရာတွေမှာဒီအမျိုးသမီးနဲ့ကိုဝင်ဆောင်အမျိုးသမီးတွေအမျိုးသမီးငယ်တွေကလေးငယ်တွေအသက်ကြီးရွယ်ဖို့တွေအားဆိုလို့ရှိရင်ထိခိုက်သိဆုံးမှုတွေများပြားခဲ့ပြီးတော့ဒဏ်ရာရတဲ့လူတွေလည်းများပြားခဲ့တယ်ပေါ့နော်ကျမတို့အနေနဲ့ဒီဆိုရှယ်မီဒီယာမှာတက်လာတဲ့ဓာတ်ပုံတွေကိုသတင်းတွေကိုဖတ်ရမြင်ရတဲ့အခါမှာအင်မတန်ထိခိုက်နာကျင်ကြီးကွဲရတယ်ဒီလိုဖြစ်ရမျိုးဟာအရင်တော့အများကြီးဖြစ်ခဲ့တယ်အခုလက်ရှိမှာလည်းဖြစ်နေတော့မယ်ပေါ့နော်ဆိုတဲ့အခါကျတော့ဒီတရက်ထဲကိုလူကောင်းမြောက်များစွာကိုဒီလိုမျိုးလုံနိုင်တာဘလို့စိတ်နဲ့သူတွေဒီလိုလုံနိုင်ကြတာလေဆိုတော့ကျမတို့တော့စဉ်းစားလို့တော့မရဘူးပေါ့နော်ဒီလေဒက် CDM တွေကိုကျမလိုက်မေးကြည့်မိရဲ့ဟိုသူတို့တွေပေါ့နော်အဲ့လိုဘုံချိပြီးပြန်လာရင်ဘာကြီးပြောကြလဲဆိုလိုက်မေးကြည့်မိရဲ့မေးကြည့်တဲ့အခါကျလို့ရှိရင်သူကဟိုးအရင်ရှိခဲ့တုန်းကတော့ပြတ်မှတ်ကိုတိတိကျကျပြစ်နိုင်တယ်ဆိုပြီးတော့ဂုံယူစွာနဲ့ပြောဆိုကြရဲလို့ကြားမိရေပေါ့နော်ဆိုတော့ဒီအခုသူတို့ကျေးလိုက်တဲ့နေရာတွေ ਆ ဆိုလို့ရှိရင်ဘယ်လိုပြောရမလဲဟိုဒီဒုက္ခတဲ့စခန်းလို့နောက်ပြီးတော့လူနေအိမ်တို့အဆောက်အဦတွေ ਆ ဆိုရင်ထင်ရှားတယ်အဲသူတို့ကိုမြည်ကြရေပေါ့နော်အပေါ်ကနေဆိုလို့ရှိရင်လေမောနေဆိုအောက်ကိုရောမြင်ရလားဆိုတော့အဲတေချာစွာထင်ရှားစွာမြင်ရတယ်သူတို့သိတယ်ဒါကဘာအဆောက်အဦလဲဆိုတော့သိရဲ့ဆိုတော့အဲတိတိရဲ့နေပေါ့နော်အထက်ကစီခိုင်းလို့လုံးရတယ်အဲအမိတ်ကိုမလွဲရှောင်လို့လုံးရတယ်ဆိုလို့ရှိရင်လဲအဲအကွင့်ပြင်နေကိုကျေးလို့ရတယ်ပေါ့နော်ဒါပေမဲ့ဒီမှာလူတွေရှိရှိရဲ့နေတိတိရဲ့နေကိုအဲဒီလူနေအိမ်တွေဒီလူဒုက္ခတဲ့စခန်းလေးအဲဒီလိုအဆောက်အဦတွေကိုကျင်းနိုင်နေဆိုတော့သူတို့ရဲ့စိတ်ဓာတ်ကိုလည်းကျမတို့အင်မတန်ဟိုအော်တုံလှုပ်မိတယ်ပေါ့နော်အဲနောက်တစ်ခုကကြတော့အဲဒီဖြစ်စင်နေမှာပါဝင်ပတ်သက်တဲ့လေဓာတ်ကဒီအကျန်းဖက်ပိုင်းလော့အကောင်ကြီးနေမဟုတ်ဘူးအဲသူတို့ရဲ့မိသားစုတွေနောက်ပြီးတော့ဘုံတွေပေါ့နော်ထိုးပြရတယ် crew တွေအများကြီးရှိတယ်သူတို့စီမှာအဲဒီလူတွေလည်းအကုန်လုံးပါဝင်ပတ်သက်တယ်ညှောကြားတဲ့သူရောအဲနောက်ပြီးတော့ဒီကျေးခဲ့တဲ့သူတွေရောနော်ပိုင်းလော့ကိုပိုင်းလော့အဲနောက်ပြီးတခြား crew တွေအကုန်လုံးရောဒါဒီလူတွေအများကြီးတိတ်ဆုံးမှုတွေမှာသူတို့ပါပါဝင်ပတ်သက်တာဖြစ်တယ်ပေါ့နော်ဆိုတော့အဲကျမတို့အနေနဲ့ဟိုတစ်ခေါက်ဖြစ်သွားတယ်ဆိုလို့ရှိရင်တစ်ခေါက်အဲဒီလိုပဲခံလိုက်ရတယ်ပေါ့နော်ဆိုတော့သူတို့တွေမိသားစုတွေကိုအခုချိန်မှာဆိုရင်ကျမတို့ပြောချင်ပြီအဲဒီလူတယောက်မှာဆိုရင်မွေးထားတဲ့မိဘရှိတယ်အဲသူတို့အခုလေတက် pilot ဖြစ်ပြီဆိုရင်ကတော့မိသားစုရှိတယ်ဆိုတော့သူတို့တာသမီတွေသူတို့မိန်းမတွေသူတို့ရဲ့အာမိဘတွေကမပြောဘူးလားဒီမှာဆိုရှယ်မီဒီယာမှာလေဒက်ပိုင်လော့ဆိုရင်လေဒက်ပိုင်လော့နဲ့သူ့ရဲ့မိန်းမနဲ့ကလေးတွေဒါစစ်တပ်ထဲမှာနေခွင့်ရှိမှာ။ကြံတဲ့သူ့ရဲ့မိဘတွေသူ့ရဲ့ဆွေမျိုးတွေကအကုန်လုံးအပြစ်မှာပဲနေရတာဖြစ်တယ်ဆိုတော့သူတို့တွေဒီမပြောဘူးလား။သူတို့မိသားစုတွေကိုဒီလောက်ရက်ဟာအင်မတန်မှလူမဆန်တဲ့လောက်ရက်ဖြစ်တယ်ဆိုတာကိုဝိုင်းပြီးတော့မပြောကြဘူးလား။မတားကြဘူးလားပေါ့နော်။ဒါကိုကျွန်တော်တို့မိကုန်းထုတ်တယ်။တတိပေးချင်တယ်။သူတို့ရဲ့အကြံဖက်လေဒက်ရဲ့လောက်ရက်တွေဟာပြည်သူလူထုပေါ်မှာများစွာကျူးလွန်နေပြီသူတို့မှာပြင်ဆင်ခွင့်တွေခွင့်လွတ်ခြင်းတွေတောင်မှမထိုက်တန်တော့ဘူးဆိုတာကိုကျမတို့အနေနဲ့ပြောချင်တယ်နောက်တစ်ခုကကြောက်ဒီဖြစ်စမှာဆိုရင်အမျိုးသမီးနဲ့ကလေးငယ်တွေအပြင်တော့ထုတ်ခွင့်မရသေးတဲ့ကလေးတွေဆိုလို့ရှိရင်ဒီဆိုရှယ်မီဒီယာမှာဓာတ်ပုံတွေတက်လာတယ်ပေါ့နော်ဆိုတော့ဒီကလေးတွေအတွက်ကျမတို့ဒီအင်မတန်ဝမ်းနေတယ်နောက်တစ်ခုကကြာတော့ဒီလိုမျိုးပုံတွေကိုသူတို့ရောခံစားနိုင်လားဒါသူတို့တွေအကုန်လုံးနောက်ထရရတက်ပြီဆိုတော့ပြောချင်တယ်နောက်ပြည်သူစစ်သားစနီးများလည်းဘရာဖို့အနေနဲ့ကျမတို့မျိုးသမီးတွေအတွက်ရည်တည်နေတဲ့အဖွဲ့အစည်းဖြစ်တယ်ဆိုတော့ဒီလိုမျိုးကြွေလွင့်ခဲ့ရတဲ့အမျိုးသမီးကလေးငယ်တွေအတွက်ကျမတို့အင်မတန်စိတ်မကောင်းဖြစ်ရတယ်အမျိုးသမီးအရေးကိုကျမတို့တန်ဖိုးထားတဲ့လူတွေအနေနဲ့ဒီအကြမ်းဖက်လုပ်ရက်ကိုစန့်ကျင်ရှုတ်ချပါတယ်